ကောင်းမှုဒုစရိုက်တွေဟာနဲ့အောင်ကျင်ပါမကောင်းမှုဒုစရိုက်တွေဟာနဲ့အောင်ကျင်ပါနှစ်လနေ့ရဲ့နိုင်ရီဟာအချင်းလကမကောင်းစေရနှစ်လနေ့ရဲ့နိုင်ရီဟာအချင်းလကမ
Nayuan, Nayuan, Lambo, Lambo, Amuha, Tessima, Nia, Hamon, Amira,